ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ NMT Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ပရိသတ်တို့အတွက်စာရေးသူမောင်စနေရေးသားထားတဲ့ဇလံကောင်းများစွာတင်ဆက်ပေးနေပါပြီခင်ဗျာ။ဒီနေ့မှတော့ကြက်လုံးနယ်လုံးဆိုတဲ့ဇလံလေးတင်ဆက်ပေးခြင်းပါပြီခင်ဗျာ။ကျွန်တော်ကတော့တင်ဆက်သူနေလင်းပဲဖြစ်ပါတယ်။တရနေ့လောက်ကြတော့ဥပါလောကရဲ့တူမဒေါ်တထာရောက်လာတယ်ဗျ။ကျို့တို့ဘုန်းကြီးကိုတောတက်ပြီးတော့အချိန်ကြီးထုမထုမေးတာပေါ့။ဘုန်းကြီးကအဖြစ်မှန်ကိုပြောဖို့မရဘူးပြု။ကျုပ်ကလာမေးတယ်။ကျုပ်ကလည်းအမှန်တမ်းပြောလိုက်တယ်ဗျ။ငါတို့အနိဗာယီဘုန်းကြီးရဲ့အခြေအနေလေးသိလို့ရမလားယင်ပြောရမှာတော့အာနာပါနေဗျာဘုန်းကြီးဥပါလောကတရားသိတယ်အခုချိန်ကြီးတရားဟောနေတယ်အဲ့ဒီကြောင့်သွားအိတ်တယ်ညဆိုရင်ကျုပ်တို့လေဥပါလောကရဲ့တရားနာပြီးတော့အခုဆိုတင်းထဲမှာတရားထိုင်နေပြီဗျအဲ့တော့ဘာလို့မကျွတ်မလွတ်တာတုန်းကွယ်သူကအကြောင်းကြီးကိုသူပိုင်ဆိုင်ရပါစေဆိုတဲ့စိတ်နဲ့ဆွေးနေတာမဟုတ်ဘူးသူ့ကိုလူတန်းထားတဲ့တခါတကံမတွေရဲ့ချွေးနှဲစာနဲ့ဆောက်ထားတဲ့အကြောင်းမတမာသူတွေဖြက်စည်းမှစိုးရင်လို့တဲ့ကျုပ်စကားကြတော့ဒေါ်သက်ထတစ်ချက်တွေးနေပြပြီးတော့ကျုပ်ကိုထပ်ပြောတယ်အေးပေါ်လေးကျုပ်ချင်မတန်သေးလို့နေမှာပေါ့ကွယ်မောင်စနေကူညီပြီးတော့ကျေးဇူးတင်ပါတယ်ဘလို့မှတော့သဘောမထားပါနဲ့ဒေါ်သက်ထကသူ့အိတ်ထဲကငွေတရားနဲ့ပေးတယ်ဗျကျုပ်လည်းမယူဘူးဆိုပြီးငင်းတာပေါ့သူပြီးတာနေမှာမနေပဲကျုပ်ငင်းလို့မရပါဘူးဗျအတင်းုံပြီးသွားတာကျုပ်လည်းတရားနဲ့တစ်ထက်ကင်ပြီးတော့ငိုင်းနေတော့ဒေါ်သက်ထကကျုပ်ကိုနှုတ်ဆက်ပြီးတော့ပြန်သွားတယ်သူကအเจ้าမြင်ရောက်တာနဲ့ကျုပ်လည်းအเจ้าတကောက်ပြေးပေးလိုက်တယ်အเจ้าတကောက်ပြေးပြီးတော့ဆောင်တန်းနဲ့ပြန်လာတော့ဘုန်းကြီးနဲ့ဘိုးကကျုပ်ကိုစူးစူးဆဲဆဲကြည့်နေတယ်ဗျကျုပ်နင်းနေတော့လန့်သွားတာပေါ့ဘာဖြစ်လို့လဲဆိုတော့ငွေရီကိုကျုပ်လက်ခံထားတယ်လေကျုပ်လည်းတေးချာကြည့်နေတယ်ဘုန်းကြီးနဲ့ဘိုးကပြန်ကြည့်ပြီးတော့မေးလိုက်တယ်အရှင်မယားဘာဖြစ်လို့လဲဗျမင်းလက်တရားဘာလဲစနီဟိုငွေရီပါဗျဘသူပေးခဲ့ရလဲဒေါ်တထားပေးခဲ့တာဗျမင်းဘာလို့ယူတာလဲဘုန်းကြီးကတော့ကျုပ်ကိုအပြည့်စုံနေပြီဗျကျုပ်လည်းနင်းနေတော့လန့်သွားတယ်အဲ့ဒါနဲ့ဘလို့ပြန်လျှောက်ရမလဲတွင်းနေတော့ဘုန်းကြီးကကျုပ်ကိုကြည့်ပြီးတော့ကိုရင်လေးတွေနဲ့ဘိုးကောင်လည်းခွဲပေးလိုက်တင်းမဖေဟာဘုန်းကြီးကဒီလောက်ပဲမိမိတော့ចောင်းမောင်ပြန်တက်သွားတယ်ဘုန်းကြီးចောင်းမောင်ရောက်သွားတော့မှဘိုးကကျုပ်မကျင်းနေဘူးဗျာဟာဘာရုံးစနေရဘိုးကောင်ခွဲပေးခိုင်းတော့ဟုတ်ပါပြီကျုပ်တို့ကကိုရင်တွေကိုဗာဆိုင်လို့ပေးရမှာတော့စနေတော့မင်းစကားကိုဒီမာတယ်ရဲ့ကွာဘိုးကကျုပ်ကိုစိတ်ဆိုးသွားတယ်ဗျကျုပ်လည်းဘာမှမပြောရဘဲနဲ့သူဘာလို့စိတ်ဆိုးတာလဲဆိုတာကျုပ်တကယ်မသိဘူးအဲ့နေကျုပ်လည်းမေးကြပါလိမ့်ဘိုးကပြောရဲကောင်ကျုပ်ဘာမှလို့လဲဗျမင်းကဘာသေးလို့လဲဘာလို့ကိုရင်လေးတွေကိုခွဲမပေးချင်တာလဲပြောစမ်းပေါ့ तू ကကျုပ်တို့မကြည့်ဘူးလေဗျမင်းမသိဘဲနဲ့ရှောက်မပြောနဲ့မင်းပေးမှလားမပေးဘူးလားပဲပြောပေးမယ်ဗျပေးငါသွားပေးလိုက်မယ်ကျုပ်လေဘိုးကကိုရင်နေပေါ့ဘာကြောင့်တည်တက်နေတာလဲဆိုတာစဉ်းစားလို့မရအောင်ကျုပ်စကားပြောတိုင်းကိုရင်လေးတွေကတ်ကြောင်းစိတ်မရှိအောင်နေပြောတာပါအခုတော့ကျုပ်လည်းနားမလည်တော့ဘူးပြောဒါကြောင့်ဒေါ်တတာပေးထားတဲ့ငွေတွေကိုဘိုးကောင်ပဲအချိုးချောက်ခွဲပေးလိုက်တယ်ဘိုးကငွေရတော့ကိုရင်လေးရဲ့အခန်းဘက်ကိုတန်းသွားတယ်။ကျုပ်လည်းနောက်ကလှိမ့်သွားတယ်ဗျ။ဘိုးကကိုရင်လေးရဲ့အခန်းနားရောက်တော့တကားခောက်တယ်ဗျ။ကိုရင်ကဘာတခန်းနဲ့နေတာ။သူတို့လေးတွေကစာအန်းနေတာ။အခန်းမြင်မှကတော့ကြားရတယ်။ကိုရင်လေးကဘာတကားလာဖွင့်ပြီးတယ်။ဘိုးကလည်းကျုပ်ကိုမြင်တော့ဘိုးကလည်းကိုစနေဒါလေးဗျာလာလာ။ကျုပ်နဲ့ဘိုးကလည်းကိုရင်လေးတွေကတင်းပေါ်ထိုင်လိုက်တယ်ဗျ။ပြီးတော့ဘိုးကကျုပ်ပေးထားတဲ့ငွေကိုခွဲပြီးလဲတယ်။ပြီးတော့ကိုရင်လေးတွေကိုရှောက်တယ်ဗျ။ကိုရင်ဒေါ်တထားစနီကိုမုံမိုးပေးခဲ့တာတပည့်တော်တို့လေးယောက်ခွဲယူတာဒါကိုရင်လေးတို့ဝေစုဘိုးကငွေတွေကိုကိုရင်လေးနှစ်ပါးကိုကတ်လိုက်တယ်ဗျအဲ့တော့ကိုရင်လေးကလည်းဝမ်းမန်းတတနဲ့ကျုပ်နဲ့ဘိုးကောကျေးဇူးတင်အောင်ပြောတယ်ကျုပ်ကကိုရင်လေးရဲ့စကားကိုကြားတော့မှဘိုးကကျုပ်ကိုဘာကြောင့်စိတ်တူတယ်သိတယ်ဗျကိုရင်လေးနှစ်ပါးပြောတာကျေးဇူးတင်နေတာဘိုးကောင်နဲ့ကိုစနီရဲ့အမှန်တမ်းပြောရရင်ရွာကတကမာကြီးကမကျမ်းပါလို့ကိုရင်လေးသူ့ရဲ့စေဘူးလေးပေးချင်နေတာအခုတော့အဆင်ပြေသွားပြီဗျဒီတကရွာလူတွေလည်းပေးလိုက်အောင်ကိုရင်လည်းအတူတူပဲအင်းကတကကြီးနှံ့ရင်ရင်နဲ့မျက်လုံးခိုက်မိကြတော့အလုံးမလုံးနိုင်ဘူးလေတကကြီးလည်းတနာပါလေကျုပ်ကိုရွာမှနေဆင်းရဲမှဆိုလို့လူမထွက်ခိုင်းတာကိုရင်ကတော့ပင်ပင်မမန်လောက်ကင်စားတော့နေရတာမကြည့်ရဘူးကိုစနေငွေပြီးတော့တော်တော်လေးကိုအစင်ချိုးသွားတယ်ဗျကျုပ်တကယ်ကိုဝမ်းသာသွားတယ်ဗျအဲ့ဒါနဲ့ကျုပ်ရဲ့ဝေစုကိုပါကိုရင်လေးတို့ပေးလိုက်တယ်သူတို့ကငင်းနေဗျဒါပေမဲ့ကျုပ်ကအတင်းပေးလိုက်တယ်ကျုပ်တို့ငွေမလိုဘူးလေဗျအဲအလိုကိုရင်လေးကိုငွေပြီးတော့ဘိုးကပြိုးပြီးတော့ကြည့်နေအမှန်တမ်းပြောရရင်ကျောင်းရဲ့တော်အခုမှတည်တာကျုပ်တို့တွေကမတည့်အတူနေအရေးကြုံလိုက်တယောက်ကိုတယောက်ကိုညီဆောင်းချောက်ရတယ်ဗျကျုပ်တို့ညနေစာထမင်းစားပြီးတော့ဘိုးကောင်နဲ့ကျောင်းရှိဆောင်းထဲမှာကြားထုံးနေတာအဲ့ဒီချိန်ကျောင်းထဲကိုကားစီဝင်လာတယ်ကားတော့ရှေးကျနေပါပြီဘာကမှလည်းမသိပါဘူးဘိုးကအဲ့ဒီကားပုံစံကြည့်ပြီးတော့ပြောတယ်ဗျဒီကားကတော်တော်ရှေးကျနေပြီကွာဘော့စ်ကွန်ကားလေကွာကျုပ်ကမြင်တော့မမြင်ဘူးပေါ့ဗျာကျုပ်တို့လည်းပြောပြောဆိုဆိုအဲ့ဒီကားလေးနောက်သွားလိုက်တယ်ကျုပ်တို့လည်းအနားရောက်ရောအသားဖြူဖြူနဲ့လူတယောက်ဆင်းလာတယ်ဗျ။ပိုးပစိုးနဲ့ကိုအင်းကြီးနဲ့
သူ့ကြည့်ရတာဘိုင်းစကုံမင်းသားလိုပဲကားပေါ်အဆင်ပြီးတော့ကျုပ်တို့ကိုကြည့်တယ်ပြီးတော့မေးတယ်ဗျဦးကြီးနဲ့ညီလေးဆရာတော်ဥက္ကဋ္ဌလာရှိလားရှိတယ်ရှိတယ်ကျွန်တော်ကလိုက်ခဲ့ဘိုးကအဲ့ဒီလူကိုဘုန်းကြီးเจ้าမပို့လိုက်တယ်ကျုပ်လည်းနောက်ကနေလိုက်သွားတာပေါ့သူ့နောက်ကလိုက်ရတာအမွှေးနဲ့ထောင်းထောင်းထနေရပြီရုပ်ကတော့အတော်ဖြောင့်များအသားရင်နဲ့ဝေထားတာလေအတော်လေးကိုလိုက်တယ်เจ้าမော်ရောက်တော့ဧည့်သည်ဘုန်းကြီးကိုကတော့တယ်ဗျအရှင်မယားတပည့်တော်ရှောက်တင်ကြလေးရှိလို့ပါဗျာရှောက်တင်ပါတကားအခုညတပည့်တော်တို့ရောက်မှာတရားဟောပြီးကိုလာပြင်နာပါဗျာချက်ချင်းကြီးလားတကားရေတင်ပါဗျာတပည့်တော်တို့ရွာသားတွေကတရားနာခြင်းလို့ဗျာခက်ပြီတကားကြီးဘုန်းကြီးအနေနဲ့ကလေတရားဟောဖို့လာပြင်ညင်းမို့ကမသိတယောက်တည်းလိုက်ဖို့ကလေဟိုအရှင်မယားရဲ့เจ้าသားဖြစ်ဖြစ်ကိုရင်ဖြစ်ဖြစ်ဘသူပဲခေါ်ခေါ်အဆင်ပြေပါလေဗျာတရားနာခြင်းတဲ့သူတွေကိုတရားဟောရမှာဘုန်းကြီးတို့တာဝန်ပဲဟဲ့မောင်စနေဖေဟာမိမေဘုန်းကြီးနောက်လိုက်ခဲ့ပြီးတော့ဘိုးကတော့ကျောင်းမှာဂျင်းရစ်ခဲ့တင်းမဖေဟာတရားလာပင်းတဲ့သူကဘုန်းကြီးကြွမင်းဆိုတော့တော်တော်လေးကိုပြောသွားတယ်နောက်တော့ကျုပ်တို့ဘုန်းကြီးလေးဘိုးကောင်မှာစားရှိတာမှာသင်္ကန်းလေးယူပြီးတော့သူ့ရဲ့ရက်တောင်ကြီးကင်ပြီးရှေ့ရကြွသွားတော့ကျုပ်လေးအောက်ကိုအမြန်ဆင်းပြီးတော့လွဲကိုယူလိုအပ်တာလေးထည့်ပြီးတော့ဘုန်းကြီးနောက်ကိုလိုက်ရတယ်ဗျဘုန်းကြီးကကားနောက်ခန်းမှာထိုင်နေကျုပ်ကရှေ့ခန်းမှာကားသမားကတော့ကျုပ်တို့ဘုန်းကြီးလာပင်းနဲ့တက်ရှင်မင်းသားပုံစံနဲ့လူဗျသူတို့ကြောင်းအနေထွက်တော့မိုးလေချုပ်နေပြီ။သူကမြို့ထဲမှွေမဲနဲ့မြို့ပြင်ကိုမောင်းနေတာ။ဒါဆိုတော့နင်းနေတော့လှမ်းမေးလို့ထင်နေ။ကောင်းမောင်းနေသူကကောင်းမောင်းရင်းနဲ့ကျုပ်ကိုပြောနေ။ငါညင်နေမယ့်ဘလို့ခေါ်တော့စနေပါကိုအေးကွာမင်းတို့ဘဝတွေကိုအားကျလိုက်တာ။ကျုပ်ကဆွေးမရှိမျိုးမရှိမှုကျောင်းကဘုန်းကြီးကနေခွင့်ပြုတာတာဗျ။အားကျတာမရှိပါဘူး။မဟုတ်ဘူးကြီးလေ။နောက်ကဆရာတော်စီမှာဖူးခွင့်ရတော့ပြောတာ။အကိုလို့ဆိုရင်ဆရာတော်ပြင့်ဖို့တည်းအတော်ကြိုးစားရတယ်။ဟာကားရှိကြပဲကိုရ။မဟုတ်သေးဘူးညီလေးကဒီကိစ္စရှင်းပြဖို့ခက်တယ်ကွာကျုပ်လေသူပြောတာနားမလည်ဘူးဗျအဲ့ဒါကြောင့်ကားထိုင်ကုန်မိပြီးတော့လိုက်လာတယ်ကျုပ်တို့ဘုန်းကြီးကစကားတခွန်းမှမပြောဘူးကျုပ်နောက်ကိုလှည့်ကြည့်တော့တရားမှတ်နေတယ်ဗျကျုပ်လေကားစီးရတာအတော်ကြာတော့ကားမောင်းနေသူကိုမေးလိုက်တယ်အကိုမရောက်သေးဘူးလားဗျအဲ့လိုမေးတော့ကားသမားမဖြစ်ရင်ဘုန်းကြီးကမိတ်နေဟဲ့မောင်စနေအချိန်တန်ရောက်မှာပေါ့တပည့်သားဗျာမြောင်မမေးနေဟာတင်ပါဗျာတပည့်တော်မမေးတော့ပါဗျာဖုန်ကြီးအကျုပ်ကိုမမေးခိုင်းဘူးဗျ။ဒါနဲ့ကျုပ်လည်းဘာစကားမှမပြောဘဲထိုင်ကုန်မီပြီးတော့အိတ်နေလိုက်တယ်။ကားမောင်းကြီးတော်တော်ကြားလာတော့အိတ်ကျင်လာတယ်။အဲ့ဒါနဲ့ကျုပ်တို့လည်းအိတ်ပြောသွားတယ်။ဘယ်ချိန်ထိကျုပ်အိတ်ပြောသွားလဲမသိပါဘူး။ကားသမားတို့တော့မှနိုးလာတယ်။ဖုန်ကြီးကတော့အောက်ကိုတောင်ရောက်နေပြီ။အင်ကြီးတင်ရဲ့အရှိမာဗျ။အင်ကြီးကြီးရတာလေကိုလိုနီခေတ်ကစောက်ထားတဲ့အိမ်မုန်းစံအုပ်ွက်တွေပေါ်လာတာအနည်းအောင်။ကားမီမမေ့ရသေးတော့ကားမီအောင်နဲ့မြင်းနေရတယ်။မကြပါဘူးဗျ။အင်ကြီးကမီးတွေလည်းလင်းလာရော။ပြီးတော့မီးအင်ကြီးတွေဆွဲပြီးတော့လူလုံးရောဆင်းလာတယ်ဖုန်းကြီးကိုဥချတယ်ဗျအရှင်ဖေဟာခီးပန်းလာပြီလားဖေဟာတရားဟောဖို့တည်းလာရတာမပန်းပါဘူးကွယ်ခဏနားမလားဖေဟာမနာတော့ပါဘူးတရားဟောမဲ့နေရာကပို့ကြတော့တင်းမဖေဟာတပည့်တော်ရှောက်တင်ကြလေနင်းနေရှိပါတယ်ဗျရှောက်တင်ပါလေကတပည့်တော်တို့အခုလိုတရားပွဲကျင်းပတာကိုလူသူရှိတယ်လို့မလူသူလည်းရှိပါတယ်ဗျအဲ့ဒါမလူသူတွေကမချင်မငန်ဆက်ဆံခဲ့လေတိခန့်တော်မူပါဖေဟာပြဿနာမရှိပါဘူးတကားကြီးရေဘုန်းကြီးတီးခံပါမယ်ကျေးဇူးကြည်လာပါတယ်ဗျာမိရင်ခိုင်းထားတဲ့လူကြီးကကားမောင်းသမောင်းအချက်ပြလိုက်တယ်အဲ့ဒါနဲ့ကားသမားရှေ့ကိုအရင်သွားတယ်ကျုပ်ပြန်ဒီလူတွေလုံနေနားမလည်ပါဘူးဗျာဘုန်းကြီးကမေးတာမျက်နှာမကြိုက်ဘူးဆိုတာသိလို့လွယ်လေးလွယ်ပြီးတော့မိရနေကိုချောင်းကိုချောင်းနဲ့လိုက်နေရတာသူ့တို့ဘုန်းကြီးပြင့်ပြီးတော့ရှေ့ရသွားတဲ့လူကြီးနောက်ကိုလိုက်သွားတယ်သူတို့လက်ထက်ကခိုင်းထားတဲ့မိရင်ကြီးတွေဆိုရင်လင်းမလင်းမပြောကျုပ်လည်းအဲ့ဒီမိရင်ကြီးကထွက်တဲ့အလင်းရောင်နဲ့ပတ်ဝန်းကျင်ကိုအကဲခတ်ကြည့်တာအိမ်ကြီးကအကောင်းသားဗျရှိခိအင်းတွေလမ်းတွေဆိုတာလေရှင်းလင်းနေရပဲကျုပ်ပြင်အံ့ဩမိပါရဲ့ရွာလို့သာပြောတာမြို့ထက်တောင်မှတန်ရှင်းသေးကျုပ်တို့ကရှေ့ရသွားနေတယ်လူကြီးသုံးယောက်ဆိုရင်တကယ့်ကိုဝေကောင်းစားလာနေကျုပ်တို့လာပဲနဲ့သူကမှတက်ရက်ပြီလို့ထင်တာအဲ့ဒီလူကြီးတွေနဲ့ရှင်းကြည့်ရင်ကျုပ်တို့လာခေါ်တဲ့သူကဘာမှမဟုတ်သေးဘူးပြောကျုပ်တို့ဘုန်းကြီးကတော့တကယ့်ကိုကြီးညိုဖရာပဲအဲ့လိုနဲ့ကျုပ်တို့သွားနေတော့ရွာပြင်ဘက်ကိုရောက်တော့မိတို့တွေခိုင်းထားတဲ့လူတစုနဲ့တွေ့တယ်အဲ့ဒီလူတွေကကျုပ်နဲ့ဘုန်းကြီးကိုကြည့်ပြီးတော့အန်တကြီးကြီးတောက်တခေါက်ခေါက်နဲ့သူတို့ရဲ့ရှေ့မှာကျုပ်တို့လာပင်းနေသူရဲ့တခြားသူနဲ့ရွယ်သူ၃၄ယောက်လောက်ကအသွားမှာဝင်းလက်နေတဲ့လှန်တချောင်းကင်ထားပြီးတော့မိတို့ကင်ထားတဲ့လူတွေကိုစူးစိုက်ကြည့်နေရဗျကျုပ်သူတို့ကိုကြည့်ရတာလေစစ်သူကြီးတွေလူတော်မှာထင်မိတယ်မိတို့ကင်ထားတဲ့လူတွေကလည်းကျုပ်တို့လာပင်းနေလူနဲ့တခြားယောက်ကိုကြောပြီးတော့မတို့လာရဘူးကျုပ်အံ့ဩသွားတယ်ဗျဒါလို့လူများရဘာလို့လူလေး၃၄ယောက်ကိုကြောက်တာလဲပေါ့အဲ့ဒီလူကြီးကိုကြည့်တာတမျိုးပဲလူတွေအားလုံးကလည်းမျက်နှာတွေနဲ့ကျုပ်တို့ခေါ်တဲ့လူတွေနဲ့ရုပ်ကတခြားစီဗျသူတို့ပါဇက်ကလေအတော့မကြောက်မင်မနာတာကြီးပြောတယ်ဗျာကျုပ်တို့ဘုန်းကြီးကိုလေစိတ်ရည်တိုင်းထွာလိုက်တာများကျုပ်ဆိုစိတ်တို့လုံးလုံးပြန်ပြီးတော့ပြောမိမလို့ပဲဇရာတော်ကထိန်းထားလို့ဗျာ
အဲ့ဒီလူအုပ်ကိုကြော်ပြီးတော့ဖိမြင်တစ်ခုကိုယောက်လာနေအဲ့ဒီကိုယောက်တော့အစိုးရသူတွေနဲ့တခြားစီပဲမင်းကြီးတွေဆိုတာလှလိုက်တာမျိုးမပြောပါနဲ့ကျို့တော်ဘုန်းကြီးနားမှာရှိနေလို့မငေးမိအောင်နေနေရတာအဲ့လိုနဲ့ကျို့တို့တွေတရားဟောရမယ့်ကွင်းမြင့်ကြီးကိုယောက်လာတယ်သူတို့ကဖန်ကျောင်းနေပါလိမ့်မထုံးဘူးမိရင်ကြီးတွေထုံးတာပြောတရားဟောပလင်ဆိုရင်တစ်သားနဲ့ကောင်းကောင်းကိုလှောက်ထားတာဘန်းတွေဆိုလဲမှုိတ်ကျိုင်းနေရပဲကျို့လေဆရာတော့တရားစင်ပေါ်တက်နေအောင်ကူညီပြီးတော့မလန့်မကန့်မှာထိုင်းနေတာကျုပ်ပဝင်းကြီးကိုတစ်ချက်လေးလာလိုက်သေးဗျတရားဟောမဲ့ကွင်းမြင့်ဝင်းကြီးမှလေမိတို့ကိန်းတာတဲ့လူတွေကရင်လို့လေးကြည့်နေကြည့်နေတာဗျို့သူတို့မလာနေအောင်အတော်မှသုံးကွာပါလေလှန့်တွေရိုးလှန့်တွေကင်ပြီးတော့စောင့်နေတဲ့လူတွေကြောင့်သာဒီဘက်ကမလာရဲတာသူတို့ကမရှိတော့မလွယ်ဘူးဗျဘုန်းကြီးလည်းတရားပလင်ပေါ်ရောက်ရောမိန်းကလေးတယောက်ကတရားတောင်းနေသူတော့နာမြန်မာလိုမဟုတ်ဘူးပါဠိလိုဗျကျုပ်ပြင်လေထန်ကရိုင်းကြကြပါဠိလိုပြောပါဠိလိုတရားတောင်းတဲ့မိန်းကလေးကိုအံ့ဩလုံးလုံးတေချာကြည့်မိတယ်အဲ့ဒီမိန်းကလေးကနိုင်ငံသားသူယုံနေပြသူတရားတောင်းလို့ပြီးတော့နောက်ထပ်လူကြီးတယောက်ကဘုန်းကြီးကိုရှောက်တယ်အရှင်ဘုရားတပည့်တော်ထင်ပါဗမာဘာသာကိုနားမလည်သူတွေအများစုပါတာကြောင့်ပါဠိလိုပဲဟောပေးဖို့မြစ်တာရက်ခံပါလေဗျာတပည့်တော်အပေါင်းဝင်အားလုံးကပါဠိဘာသာကိုကောင်းမွန်စွာနားလည်နေပါလေဗျာကျွတ်တို့ဘုန်းကြီးကလည်းမခေဘူးပြောသူတို့ရှောက်တဲ့စကားကိုပါဠိလိုပြန်ပြောပြီးပါဠိလိုပဲဟောတာကျွတ်တို့ကတော့ဟောနေပြောနေတာကိုဒါတို့တခုပဲနားလည်တယ်ဗျာကျွတ်ဘာမှနားမလည်ဘူးကျုပ်တို့ဘုန်းကြီးကလည်းအတန်ကောင်းရဲ့အတန်ချဲ့တဲ့မပါတာတော့မှအတန်သိအောင်ကျင်းနေတာတရားပွဲမှာဟိင်းလို့ကျုပ်လည်းအံ့ဩမိတာပေါ့ဆရာတော်တန်းကတော်တော်ကောင်းတာဗျကြည်ပြီးတော့ပြီးသားတယ်တရားနာတဲ့သူတွေကလည်းမျက်လုံးလေးတွေမှိတ်ပြီးတော့တရားနာနေတာကျုပ်တို့ဘုန်းကြီးကလည်းမျက်လုံးလေးတွေမှိတ်ပြီးတော့တရားဟောနေတာဗျတော်တော်ကြတရားဟောပြီးတော့တရားပွဲလည်းပြီးသွားတယ်အဲ့ဒီအချိန်မှာမိရင်ခိုင်ပြီးဒီဘက်ကိုခေါ်ခဲ့တဲ့လူကြီးသွန်းယုံကအထုပ်လေးတစ်ထုပ်ရွှေလင်းမင်းကြီးထစ်ပြီးတော့တရားစင်ပေါ်တက်လာတယ်အရှင်ဘုရားနဝကံမပြည့်ဒီပစ္စည်းလေးကိုအလူခံတော်မူပါဗျာအဲ့ဒီလူကြီးတွေကဘုန်းကြီးကိုရှောက်ပြီးတော့သူတို့လင်မင်းကြီးအထုပ်လေးကိုဖြီးပြတယ်ဟောရွှေတွေဗျာလက်စွပ်တွေရောလက်ကောက်တွေရောဘရက်တွေရောအစုံပါပဲကျုပ်ကဘုန်းကြီးနားမှာကတ်နေတာဆိုတော့တေချာမြင်ရတယ်တကယ်လူချင်းကြရကြီးပဲဘုန်းကြီးကအဲ့ဒီပစ္စည်းတွေကိုတစ်ချက်ကြည့်ပြီးတော့မိတ်နေဗျာဥစ္စာတရဏမဟာတရဏဆိုတဲ့ဒီလာကိုစောင့်ထင်းရတာမို့ဘုန်းကြီးကယူလို့မဖြစ်ဘူးအရှင်ဘုရားလက်မကင်တော့ចောင်းသားကသူလည်းလက်ခံတော့မရဘူးတကားကြီးဘုန်းကြီးတို့ဒီကိုတရားဟောလာတာတခြားသောကျိုးကိုမျောကိုပြီးတော့လာတာမဟုတ်ဘူးအရိယာဖြစ်ဖို့စူးစမ်းရအောင်မှမို့အနောက်ရှေ့အဟံတာဖြစ်စေနိုင်တဲ့ဥစ္စာတွေကိုမလူနဲ့ကွယ်ဘုန်းကြီးတို့လူချင်းเจ้าမှာစွန့်ကြွေးနေပါလေဒီမဗျာတပည့်တော်တာရုခေါ်ပါလေဗျာစွန့်ကြွေးခြင်းမိမဲလာလို့မလွယ်သေးတာကြောင့်မဖြစ်နိုင်နေပါဘူးဗျာနားလေပါလေဝေးတကားကြီးတို့အစင်းမျိုးတို့သာပြုတ်လို့ပါကဲဘုန်းကြီးတို့ပြန်ကြွားလို့ရပြီလားဒီမဗျာတပည့်တော်တို့အချိန်မရှိတော့တာကြောင့်လိုက်ပို့ဖို့အတွက်တော့မစွမ်းနိုင်ပါဘူးဗျ။ဘုန်းကြီးနားလေပါလေ။အပြန်လန်းအောင်သာညွန့်တော့။ဘုန်းကြီးကပလင်ဘွားထားလိုက်တယ်ဗျ။ကျုပ်လည်းဘုန်းကြီးနောက်ကလိုက်လာတာပေါ့။ကျုပ်တို့တရားစင်ဘွားစင်းမိရင်ကိန်းထားတဲ့လူကြီးသွန်းရောင်းနောက်ကလိုက်တယ်ဗျ။အဲ့လိုနဲ့စေစိုးဒေါသထွက်နေတဲ့လူတွေကိုကြော်ပြီးတော့လန်လီတလန်းပေါ်ရောက်တော့မိရင်ကိန်းထားတဲ့လူကြီးတွေကဘုန်းကြီးကိုရှောက်တယ်။အရှင်ဘုရားဒီလန်းတိုင်းသွားလို့ရှင်လူရနေရောက်ရောက်ပါလိမ့်မယ်ဗျာ။တပည့်တော်တို့ဘွားနားလေပြီးတော့တရားရည်အမြိုက်စေးတက်ကြွေးလို့ကျေးဇူးတင်ပါတယ်ဗျာ။ချင်းကားတဲ့တော့အရှင်ဘုရားရဲ့တရားတွေကိုနာကြားခဲ့ရပါလေ။တရားချင်းမြင့်ပြီးတဲ့ဇာတော်လေးနောက်တကဥတည်ပါလေဗျာ။မိရင်ခိုင်းထားတဲ့လူကြီးတွေကမြေပြင်ပေါ်သူတို့ရဲ့မိရင်ကိုချပြီးကျွတ်တို့ဘုန်းကြီးကိုဥချတယ်ဗျ။သူတို့ဥချပြီးတော့ဘုန်းကြီးကလည်းစုပေးပြီးအဲ့ဒီလူတွေကိုနှုတ်ဆက်လိုက်။ပြီးတော့ကျွတ်တို့နဲ့တူတူသူတို့ပြတဲ့လမ်းလေးတိုင်းရှောက်သွားလိုက်တာပေါ့ဗျာ။ကျုံနဲ့ဘုန်းကြီးတို့ပြတဲ့လမ်းလေးတိုင်းရှောက်လာလိုက်တာ။ကျုတ်တင်မနဲ့၃နာရီလောက်ပေါ့။ရှောင်ရင်းရှောင်နေကျုံမောလာတယ်။အဲ့ရနဲ့ဘုန်းကြီးကိုခဏနားဖို့ရှောက်တယ်။အရှင်ဘုရားတပည့်တော်မောနေပြီဗျ။ဟဲ့ဇနီးရေငါခဏကိုလည်းအားနာပါဦး။မင်းကပေါ့ပေါ့ပါပါနဲ့ဖြစ်ပြနေတာ။အရှင်ဘုရားတရားရှိတာ။အဲ့တော့မောမလားဗျ။တပည့်တော်သိမကျင်းနေဘူး။ဟာဘာရောဇနီးရ။အပြန်ဘာလို့များလိုက်မဖို့လဲဆိုတော့သူ့အကြောင်းနဲ့သူပေါ့။တပည့်တော်တွေးနေတာသူတို့တွေကထူးထူးဆန်းဆန်းပဲဗျာ။ဘာပြောလဲဆိုတာလည်းမပြောပြအောင်။ဇနီးငါတို့သွားတာဘယ်လိုလဲဆိုတာမင်းမသိသေးဘူးလား။မသိဘူးဗျာ။ဒီနာဝင်းကြီးမှာဒီလိုထူးဆန်းတဲ့နေမှုထိုင်မှုနဲ့လူမျိုးကြပုံစံတွေတွေ့ဘူးလားမတွေ့ဘူးဗျအေးအဲ့ဒါလူမော်ဘူးကွမှတ်ထားတော့ဘုန်းကြီးအဲ့လိုပြောတော့မှကျုပ်လည်းလန်းသွားတယ်ဗျကျုပ်သေးချာတွေးကြည့်တော့မှဟုတ်တယ်လူတွေကထူးထူးဆန်းဆန်းနေကြက်တီလာနဲ့တွေလာတခုခုပဲလို့တွေးမိတယ်အဲ့လိုနဲ့အာယုံတက်လာတော့ကျုပ်တို့ဘဝင်းကြီးကိုတေချာမြင်လာရတယ်တရားပြက်တီလည်းရောက်နေတာဗျဘုန်းကြီးလည်းလမ်းအတိုင်းပဲဆက်လျှောက်နေတာကျုပ်ကတော့ဟိုကြည့်တီကြီးနဲ့ဇီးဒီအပြက်တီဗျအိုကေဆိုလဲအကြီးကြီးတွေရှင်ကြီးတွေတက်မြက်တွေတောင်ပေါက်လို့ကျုပ်လေဘုန်းကြီးနောက်ကပဲလိုက်သွားတာပေါ့အ
Alone, meaning a say lowly shout dolly yo, Galango Jolavi yo, Galamo Yodo Aleon atoli yanibi. Judo Galamo Jodani, Gardi two zaidari. Pido Gawa Luigio Senavi, Oyodo, Siaro Coronibia. Shimia, Tiri Zodiga in Siaro, Ugodalabia. Hobari Tagai, Tabiro Shimiaro, Sonyabia. Padua Kainuro, Emabia Babia. Dinalio Dwasamio, Shimiaro, Jomian Bubi Balu, Shishinilingo, Emabilu Babia. Ailuja Ponigo Shobido, Gardaga Primidebia, Siaro Gawa Debido, Julie Gagoni Winter Lady. La Jure Lugia, Jugo Bumiabido. Nadua to do the name Jomiari Tene. Julie Gome name your Pilamidebu. Pido Galio Sanubio Mona Lady. Ailuja, Sados and the Masiaro Ayunzon Keddy. Dulli di Mashibobia, Jonie Dule Menezza Sali Jari. Menezza Sani Roma, do a Jugo Midebia. Nadu, Serone Beo Dwale. Ah, Julie Madibopia. Julie no, Jedila, Nedila Madibuya. Jugale de Gamiarego, Ponygale, Kalena Mosro, Joe J. La Juredu, John Rigario, Yobiarabo, Duale Aonia, Biro Ajare Gine, Gibiro, Dero Uya Alumuri, Dijonina, Mio Ajare Dagua, Julie Gonda Nini Yarebu, Sierra Ionzo Pombi Bisro, Jurule, Jomianki, Sadin Layarebia. Breathed in Nasin Giare Salanigaro, Saidu Mosani. Jello Nello Sure, Selani Babe Jabari. Celebio not a Sabomia Sorting Sabio Mamu, Samuel Nasin Abi Jabonkamia. Breathemia Alume Si Chanachin, Kui Jamajene Pizumbi. Siba Labamia, Tila, Dude Jiba Jabazibia. Breathemia Alume Minglavakimia. Anamity Chenigani. Anamity Chenigani, Pelebidoma, Josuari Kimia. Okay, Jeroya Chenigani, Breathe to Dre, Sai to Mousani, Yita Tari. Selangoni Miasago, Dinsa Pini Bari. Dinino Pedruga, Guyen Lido Yasure, Salani, Nasiama Pibari Kamia, Janogano, Tinsetu Nili Makamia. June Punile, John Chochomumine, Deon Laribobia, Judo Labo Bidua, Negro Gide, Dubiama Jule Dida, Joja Sibone, Negrole, Jokuma Mimuri, Tegabio Rabia, Jok Buga, Arijo, Nirin Pobiari, Guyenuare Buga, Jalarole, Najabian Kalari Tima, Guyenia Sabiorebia. The Gaisani. Come on, need I meet up say your goniella. Tamamo, mumia muni labia. Julie Shadona bobia. Any gasabio, Julie Mabiorobo. A lunette needle, Queen Lizio, through your Ludio Yaudari. Do giarali, canon mabe. Jugo, Queen Lizio, a yeti bookhandle, Julie Bubileda. Uyodo, Jubu Vilua, Queen Leo, Gibio Sagabori. Queen? Ha, the Kaisuli. Pulubio Yaudano. Dio Larabe, Queen, Queen de Kaji, Melona, Pusulami. ကိုအပြင်းပြပြီးတော့အသေးအံပြစ်နေလို့ကိုရင်တကမာကြီးကလည်းဘာမှမလုပ်တဲ့မကိုင်းနဲ့ဆိုတော့ကိုရင်လာပြီးတော့ကြားလျှောက်တာပါရ။ကိုစိုးလင်စကားကြတော့ကိုရင်လေးကမျက်နှာလေးငဲသွားတယ်ဗျ။ကိုရင်လေးဘာလို့လို့လို့ရမှမသိဘူးဖြစ်နေတာ။အဲ့တော့ကျုပ်လည်းသတိထားမိတယ်။နောက်ခဏတွေးပြီးတော့ကိုစိုးလင်ကိုပြောတယ်ဗျ။ကိုရင်သွားလိုက်ပါမယ်။တခါကြီးရောချက်ချင်းပြန်လာ။တပည့်တော်တော်မပြန်သေးဘူးဗျ။ရွာလ
dua ribu. Juga ada kuyen liat cina uji ni dah. Kuyen liat mian ini wen ni dah. Juga kuyen liat tiga jam biar milih ni. Kuyen, belum lama sih gua dah. Tuh saya mahu kau seni ya. Kuyen dekah mah iyalah macam mau. Dekah iyalah dah dah pilih ni sura. Kuyen macam cijel loya mahu. Belum dong sih lama. Ada kat sese tong ni cujo kuyen dekah ye. Tawa ini musa dekau. Cuda boleh jadual ni. Tanah jual lebe kuyen liat acan dekau pilih ni. Kuyen lu cuci na. Kuyen ah, nilai dekah kiri kah pilih na. Nampak so sahaja negu dua bu, ponio biasa bida. Uyang ino anggela tanda ya ma. Kau yang gua di mana ponia sahaja bida ni li. Kau yang lihat tu buah iman jago biasa bia. Jauh le tu ye iman jago tu bohjar. Keh kau yang, cepat lalu ponio sama aku ni tahu ni ya. Macam ni mau dekaji ya, ponio ngui mama kau na. Kau yang ngui siapa kau ya ma. Jauh pihon kau yang liu kau ni jenai dia bia. Anu ma jauh ngui liu lenuar le, terang zalu amat banyak le. Jauh ngui dah si me so yang kau yang liu kau ni ne ma. Jauh le kuyen liu sedemikian jauh pelbagai tu kan dia terlalu gede. Jauh macam ni mah kuyen dia le tu terdahri tu yang gurih terbiro kuyen itu beri dia apa. Jauh le kuyen liu jang boga pelbagai boga tu sudah le gurih liu kamu baca ni jangan dia kau lonjir pelbagai cecah mah kuyen liu kau tua le. Jauh le boga kuyen liu kau ni yau tu biasa dia cung le beri apa. Biro dengan dia beri kau tua pelbagai ngaji ni. Jauh tino tu lu cuyam mah beri pelbagai wanita ni dah le apa. Boga ayam gurih mino kuyen liu pelbagai.
กูยังอคุเปลี่ยนมันลุล่ะเขาเดี๋ยวพูดกันดูเทปวิดีโอเปลี่ยนน้องมันลุมาหูดีบอกกูยังเหยียบจะไปลองวิวอย่างนี้แล้วกันนะจะไปลองดูพงศ์นี่กูเลยเช่าจีรับบ่พูดกันไอ้ลูกเปลี่ยนวิดีโอกูยังลินเนอร์ดูพงศ์นี่จะมาเจ็ดด้วยจู่เลยน้องก็ไล่ตัวเราบ่เปล่าจะมาอยู่ดูพงศ์นี่อ่ะจู่ดูอุศุเลยจู่ดูอันอ่อนนี่เลยเปล่าเฮ้ยชาวเซนมองทุกทุกเซนเนี่ยลูกส่งเด็กส่งมาละจะมาเปล่ากูยังลินเนอร์เด็กแต่เพียงนี่ลูกอย
ရှင်ဖေဟာတပည့်တော်လူထုံးကံပြုပါဖေဟာဟေးဘာလို့လုံးကိုရင်လေးရဲ့တပည့်တော်ဖေကိုစေကူဖို့နဲ့တပည့်တော်ရဲ့အမေကိုလောက်ကန်ကျွေးမှုဖို့လူထမ်းမှာဖြစ်မှာဖေဟာအဲ့လိုလားကိုရင်ကရောလူထွက်ခြင်းနဲ့စေဖြစ်ရလားမန္တန်ပြရတော့မထွက်ခြင်းမူဖေဟာဖုန်ကြီးကခဏတွေးနေတယ်ဖေဟာပြီးတော့စားရွက်တွေရယူပြီးတော့ဖောင်းနေရေးတယ်ရေးလို့ပြီးတော့ဟဲ့တခါကြီးဖုကဖေဟာစနေကိုကိုရင်လေးတို့ရောက်လ
ရှိတာမြင်များလို့ကိုရင်လေးလည်းလူမထွက်နဲ့ကိုရင်တကာကြီးစေကူဖို့အတွက်လည်းပူးမနေနဲ့ဘုန်းကြီးအစီအမီအောင်လုပ်ပြီးမယ်ကိုရင်တကာကြီးတက်တာတော့မှဘိုးကတော့စနေတော့နဲ့တကာလည်းပြန်လာခဲ့တင်းမဖေဟာအဲ့လိုနဲ့ကျိုးတို့လည်းခရီးထွက်ဖို့ဖြစ်လာတယ်ဗျာကိုရင်လေးတို့ရောဒီနေရမဟုတ်ဘူးလေတောင်တွင်းကြီးဘက်ကအဲ့ဒါကြောင့်တင်းမရဲ့ကိုရင်လေးကဝတ်သားကိုဝတ်တာလို့ခေါ်တာကဲထားပါတော့ဗျာကျိုးတို့လည်းချက်ချင်းပဲထုတ်ပြီးပြင်မြို့လေးကိုအရင်သွားတယ်ကိုရင်လေးရဲ့ဘိုးကရဲ့ကျိုးရဲ့၃ယောက်ပေါ့ဒိုင်းကလေးစီးသွားကြတာမြို့လေးရောက်တော့မိဘမြင့်တာဆန်သက်ကိုသွားကြတယ်ဆန်သက်ကလည်းအကြီးကြီးပဲဗျကျို့တို့ရွာလို့နှစ်ခါတော့ပြန်ကြည့်ရတဲ့ဆက်မဟုတ်ဘူးတခါလဲထိတာနေ ਉ ဆန်တန်းပြီးတော့ရလာစပလုံးတို့ဆန်ကျို့တာလို့လဲတိတ်မရှိပါဘူးဗျဆက်တဲ့တခါထိလေတစီနှစ်စီးတဲ့လောက်ကိုဇလားတဲ့အသာထိတ်လိုက်လို့ရတယ်ကျို့တို့ရွာတွေကတော့နည်းနည်းလေးပဲထိတ်ကြည့်ရတာဗျကျို့လေဆက်လဲနေအောင်ငဲကြည့်နေမိဆန်သက်ကလူသမားလေးတွေကလဲကျို့တို့နဲ့ကိုရင်လေးတွေကိုထိုင်ကုန်မှာထိုင်ခိုင်းပြီးတော့ဆန်သက်တော်ကအင်ကြီးကိုလူသမားတယောက်ကသွားပြောပြီးတယ်ဗျမကြပါဘူးကောင်းမွန်ကြီးပေါင်းထားတဲ့ဘိုးကနဲ့တက်တူရွယ်တူလို့ရှိတဲ့ဦးကြီးတယောက်ထွက်လာနေဗျကျို့တို့မြင်တာနဲ့ပြုံးရွှင်လို့ပေါ့ဗျာဘိုးကရေကျို့တို့လှူခွင့်ရပြီထင်နေဗျကဲလာလာအိမ်မော်လာကိုရင်လေးကြောက်ဖျက်ဆုံးသားချင်တဲ့နင်းနေပြီဟေ့တင်းမောင်ရင်မင်းအရင်နဲ့မင်းမောင်သွားပြောကိုရင်လေးကိုဆုံးကပ်ဖို့လုပ်လို့အဲ့တဲ့လည်းထမင်းကြည့်ဖို့လုပ်လို့ပြောဟဆန်သက်ပိုင်ရှင်ကကျို့တို့ကိုကြိုးဆိုပြီးတော့သူ့ရဲ့တပည့်ကိုလေတကားလေးကိုခိုင်းနေပြီအတော်အကွက်စီတယ်ကျို့တို့လည်းဆန်သက်ပိုင်ရှင်ကြီးရဲ့နှစ်ထက်တိုက်ကြီးပေါ်လိုက်သွားကြတယ်အိမ်မော်ရောက်တော့ကိုရင်လေးကိုခေါင်းရင်းကမှထားပြီးတော့နေရာပြေးမကြပါဘူးသူတပည့်တယောက်ကကော်ဖီတင်မုန်နေလာချပြီးတယ်ဗျကျူလေဘိုက်စာစာနဲ့နှစ်ခုလောက်ကိုကောက်ကြည့်လိုက်တာပြီးတော့တတိယကိုကျုပ်တို့ဘိုးကသူ့ရဲ့လွယ်ထီကဖုန်ကြီးပေးလိုက်တဲ့စာလေးကိုထုတ်ပေးလိုက်တယ်ကဲဦးလွင်ကျုပ်တို့ဖုန်ကြီးကစာပါလိုက်တယ်ဟုတ်လားတတိယစာကိုယူဖက်တယ်ဗျပြီးတော့ပြုံးနေပြီးတော့သူ့အပြုံးကကျင်းနေတယ်ဗျပြီးတော့ကိုရင်လေးကိုကြည့်ပြီးတော့ရှောက်တယ်ကိုရင်လေးလူထွက်ကြမလို့ဖေကိုရင်ကိုတပည့်တော်လှူရမှာဝမ်းမြောက်ပါတယ်ကိုရင်လေးအဖေစီကူဖို့တင်ဘဲကမလဲအတုံးစီလေလုံမပေါ့ဗျာ။ဦးလွင်ကအဲ့လိုပြောပြီးတော့စွန်ကပ်ဖို့လာပြင်မိတဲ့အမအကြီးကိုပြောတယ်ဗျာ။ဟဲ့သမီးနေမျိုးပြောလိုက်။ဝင်းရင်လေးဖေစေကူဖို့လှူမယ်။အဖေတက်တာတွေကငွေတသိန်းထုတ်ခဲ့လို့ပြောလိုက်စမ်း။ငွေတသိန်းနဲ့ဗျာ။ရွှေတစ်ကျပ်သား5,000ဆိုတော့နှစ်ကျပ်သားဖို့ဗျာ။ကျို့တို့ကအဲ့လောက်လှူမယ်လို့မထင်တော့ဘူး။ဒါပေမဲ့စိတ်တော့မချသေးဘူး။ဦးလွင်ရဲ့ဇနီးကဘယ်လိုအခြေအနေရှိလဲမသိဘူးလေ။ညဉ့်ညူဆူဆူဖြစ်နေကျို့တို့ကမနေရမထိုင်ရဖြစ်ရမှာ။ဟောမကြပါဘူး။အသားပြူပြူတောင်းကောင်းကောင်းနဲ့ဦးအေးလွင်ထက်ကိုငဲတဲ့အမျိုးသမီးတယောက်ရောက်လာတယ်။သူကတရားတန်းငွေကိုအုပ်လိုက်ပြီးနောက်ထပ်ငွေတွေပါယူလာတယ်။သူ့နောက်မှာကိုရင်ကိုဆွန့်ပြင်ပေးနေတဲ့အမကြီးလည်းပါလာတယ်လေ။သူတို့မျက်နှာတွေကပြုံးရွှင်နေရပဲ။အဲ့တော့မှကျုပ်လည်းစိတ်သက်သာရာရသွားတယ်ဗျို့။ပြီးတော့ဦးအေးလွင်ဇနီးနဲ့သမီးတို့ကိုရင်လေးကိုရှောက်တယ်ဗျ။ကိုရင်လေးလူမထွက်နဲ့ဗျ။ကိုရင်တကာကြီးကိုစေးဖို့လှူတဲ့ပြင်ဒီနေ့တောင်းတော့တပည့်တော်မှလှူလာပါ။ဒီဟာတောင်းတော့တပည့်တော်မှရဲ့သမီးကလှူတာဗျ။အဲ့တော့အများကြီးမလိုပါဘူးတက္ကမကြီးရေကိုရင်တက္ကကြီးကိုစေကူဖို့လုံလောက်ရပါပြီကိုရင်ရေလိုအပ်တာပေါ့စေယုံစေကံသွားတယ်ဆိုတော့ဘလောက်ကုန်မယ်မသိဘူးလေတပည့်တော်မတို့အလူကိုလက်ခံပါဗျာကျုပ်ဖြစ်များအဲ့တော့အလူတန်းရက်ရော်တဲ့မိသားစုတခါမှမတွေ့ဘူးဦးအေးလျံဆက်ပြီးတော့ပြောတယ်ဗျဘိုးကရေဆရာတော်ကငွေတစ်ကျပ်မှလှူတာမကြိုက်ဘူးတူတူမှလည်းငွေရပေါနေတယ်ဆရာတော်ကကိုရင်လေးကိုလှူပေးဖို့ပြောတယ်ဆိုကြရသာသနာအတွက်လိုအပ်လို့ဆိုတော့ကျုပ်တွေးမိတာပေါ့အခုလိုလူတန်းနေအောင်ကူညီပေးတဲ့ဘိုးကနေအော်ဒီကတူကြီးတို့နဲ့ကျေးဇူးတင်နေ။ကိုရင်လေးကကျုပ်တို့ကိုတော့ကျေးဇူးတင်နေတာပြော။အဲ့လိုနဲ့ကျုပ်တို့လည်းသူ့ရဲ့အိမ်မှာနေလေစာစားပြီးတော့မျိုးရီကနေရထားလက်မှတ်ဖြတ်ပြီးကြနေတောင်တွင်းကြီးကိုသွားကြတယ်။ရထားပေါ်မှာကျုပ်နဲ့ဘိုးကစကားပြောနေပြီမဲ့ကိုရင်လေးကတော့ငင်းငိုင်နေတာဗျ။ကျုပ်စိတ်ထင်တော့သူ့ဖေကိုစိတ်ပူလို့နေမှာပေါ့။ဘိုးကလည်းကိုရင်လေးကိုစိတ်မပူတဲ့အားလုံးအဆင်ပြေမဲ့အကြောင်းပြောတယ်။အဲ့လိုပြီးပြောပြီးတော့မှကိုရင်လေးကစိတ်သက်သာရရသွားတယ်။
Alo ne jodoh le, mana wili wili lama, tahun ini gua jauh dia. Tahun ini gua jodoh mana sah sah biro, new biro cuma ni satu kali. Kau yang ni tu ya, jodoh ni tu jauh ramai. Tadang kau ni boh pih biro lain sah ni tu, lejong yang lu le kan kau ni biro, ni mana lo, jodoh ni le bulan ni le, jauh jodoh ni pemain ni bi. Kau lang tu le cina jodoh, kau yang ni tu jauh jauh le, jauh ramai tu ibu biar, cuma ni mana lo kesan sama, tak leh kau ni. Ali jauh la le lain lo, tak kau le tebo le biar. จ้าลูกเรียกยูยูจีด้วยเจ้าดูเท่ากูปูบิโอเนเน่รอชิวสุดเลยเรามาดูเรื่องดีเรื่องของกูยังเลี้ยวปาบิโอได้ทีเลยกูยังเปียโนไปละกูยังพยายามกวาดเทอปอสโซเนสุดเลยครูเรามาเปียโอบุเลยเอ้านั่งงงยังลงทุ่มีละกูพยายามนี่ละลีตรีอย่างเล่นนี่ละเลยกูยังดูเปียโนทารีเล่มาแข็งมาลุยเอาบุสโลที่เปียโนเล่นยังนี่ละอะไรอุยยาสกับเปียโนไปจานเลยกูยังเชื่อเนี่ยปูบิโอตัวนี้เลยจู่ก็รออัตโตริโอเชื่อเรื่องนี้มันได้จริงมั้ยเปียโนเล่จังว่าจ้าวเวน่าที่เรา
ချင်းမှာကျုံတော့ကပ်ပြီးတော့ပြောတယ်။ကိုစနေတခါကြီးကိုလှဲနဲ့မျိုးစင်းရုံပို့မှာကိုစနေနဲ့ဘိုးကတော့အိမ်မှာနေပြီးတော့နားအောင်မြားကိုရင်လေးအိမ်ဟာခက်သေးသေးပြောတက်လုံးတိုင်းဝါချန်ကင်းတက်ကင်မိုးအိမ်လေးထဲမှာကျုတို့ရောက်တော့အိမ်နီးနားချင်းတွေပါရောက်နေပြီလေ။ကိုရင်လေးအမေကဆိုသူ့သားကိုရင်လေးကိုမြင်တော့ဝမ်းသာနေတာများများကျုတောင်ပီတိဖြစ်ရတယ်။ကိုရင်လေးကငွေတွေကိုသူ့မိလက်ထဲထည့်ပြီးတော့ချက်ချင်းစေးရုံတင်ခိုင်းတယ်။အိမ်နီးနားချင်းတွေကလည်းကူညီကြတာပေါ့စေးရုံကိုကျုတို့လိုက်မယ်လို့ပြောပေမဲ့ကိုရင်လေးကမလိုက်ခံဘူး။ကျုတို့ရုပ်တွေကြည့်ပြီးတော့တနာနေရတာမသိပါဘူး။ဘိုးကဆိုရက်တောင်တစ်ခက်ခက်နဲ့မှိုင်းတိမှိုင်းနိုင်ကိုဖြစ်လို့အဲ့လိုနဲ့ကိုရင်ကသူ့ဖေတကားကြီးကိုချက်ချင်းပဲစေးရုံတင်နေကျုတို့ကတော့ကိုရင်လေးရဲ့အိမ်မှာကြံခဲ့တယ်။ကိုရင်လေးမိကစေးရုံမသွားခင်မှာရွာလူကြီးတွေကိုတိုးတိုးလေးကပ်ပြောခဲ့တယ်။ကျုတ်ကြားမိကြတော့တောထုတ်ပြီးဖို့ဆိုလား။ငွေပြီးတော့အဲ့လူကြီးကမယူဘူးဗျ။သူ့ဘာသာပဲလှုပ်လိုက်မယ်တဲ့။ကျုတ်လည်းဆက်စုကျင်တာနဲ့ပဲကိုရင်လေးကိုသွားတာနဲ့အဲ့လူနာကိုကပ်ပြီးတော့မေးတယ်ဗျ။ဥိဘာလို့ငါတို့ရဲ့တောထုတ်လဲဆိုတာဘာလို့ပြောရလဲဗျ။မင်းကသိကျင်လို့လား။သိကျင်တာပေါ့။ဒါဆိုညနေငါးနောက်ကလိုက်ခဲ့ကွာ။ဟုတ်ကဲ့ဟုတ်ကဲ့။ကျုတ်လည်းသိကျင်တာနဲ့ဘိုးကောင်တော့မပြောဘူးဗျာ။ဘိုးကတော့ကိုရင်လေးကိုအင်းကြီးနာချင်းနေတမင်းခုတ်ခဲ့ပြီးကြွေးတော့စားနေတယ်။ကျုပ်လည်းဆက်စုကျင်တာနဲ့ပိုက်ဆံနေရတော့မေ့သွားတယ်ဗျ။ဘိုးကလန့်ခေါ်တော့ကျုပ်လည်းတမင်းစားတာပေါ့ဗျာ။အင်းညာနဲ့မိုးချုပ်တော့နေလျာပြောခဲ့တဲ့ဦးကြီးကကျုပ်တို့စီကိုလာတယ်။ပြီးတော့ကြက်တကောင်နဲ့ပါလာတယ်။ကျုပ်ကဘာမှမပြောခံဘူး။အဲကျုပ်ကလည်းသူ့လုပ်တာကိုထိုင်ပြီးကြည့်နေတာပေါ့။သူတို့ကကြက်မွေးတို့ကြက်ဦးတို့ခြေသေးလက်သေးတွေပါအဖက်လေးတစ်ဖက်နဲ့စုပြီးတော့ထဲထားတာ။ပြီးတော့ကြက်သားဟင်းလေးချက်တော့လေဘာမှမထည့်ဘူး။စီရီစားတဲ့အချုံမုံစနစ်မုံထဲတော့မတွေ့ဘူးဗျကျုပ်မမြင်ခင်မှာထည့်တာဆိုတော့မပြောတတ်ပါဘူးဗျကျုပ်လည်းဘာမှမမေးရဘူးမမေးနဲ့လို့ပြောထားတယ်လေပြီးတော့ထမင်းတို့လေးတည်တယ်ဗျနောက်အဲ့ဒါတွေကိုအုံနဲ့ထည့်ပြီးတော့ကြက်ဖြတ်တုံးကအငိတ်ကြီးတွေလည်းယူတိုးတွေကိုသွားတယ်လမ်းမှာငါပြောပိုက်လည်းခုတ်ခဲ့သေးတယ်ဘိုးကတော့ကျုံနှောင်းကိုကက်ပြီးတော့တူတူလီပြောတယ်ဗျစနေမင်းဘာလို့မလို့စဉ်းစားနေရလဲဟုတ်ဒီဦးနဲ့လိုက်သွားမလို့ဗျဘိုးကကျုပ်ကိုတော်တော်ဆက်စုတွေကောင်းလို့သဘောရတဲ့အကြည့်နဲ့ကြည့်ပြီးတော့တော့အိမ်နေတယ်ကျုပ်ကတော့ရွာလူကြီးတွေရဲ့နောက်ကိုလိုက်သွားတာပေါ့ဗျာကျုပ်တို့ရွာတင်ကျန်ကိုကြော်ပြီးတော့မလှပင်နေပေါက်နေတယ်ဓာခွက်ကိုတွားနေတာဓမီလေးတွေလည်းပါပါရဲ့ကျုပ်ရဲ့ဦးကြီးနှစ်ယောက်ရဲ့တလန်းလုံးလေးဘာစကားတခုမှမပြောဘူးတစ်ချက်တစ်ချက်မြေဝင်းငန်းကရှိကနေထထပြန်တော့နည်းနေတော့လန့်တာပေါ့ဗျာကျုပ်လည်းမမေးမိအောင်မင်းကိုထိန်းထားရတယ်အဲ့လိုနဲ့ကျုပ်တို့တွေမလှပင်နေပေါက်နေတဲ့ဓာခွက်ကိုရောက်ပြီးဖို့အဲ့ဒီကိုရောက်တော့ဦးကြီးတယောက်ကမပြောဘက်ကိုခင်းနေပြီးတော့ဓမီဟင်းနေပုံပြီးတော့အစိုးရတစ်ပြက်တုန်းကကျက်တောင်ပန်ဘာညာတွေကိုအဲ့ငါပြောပနဲ့တတောင်ကွာမြေပြင်မှာချတယ်ပြီးလေပြီးတော့ကျုပ်တို့ကိုဦးကြီးကခက်လန့်လန့်မှာတွားပြီးတော့နေခိုင်းတယ်သူကလည်းပြောဆိုပြီးတာနဲ့ကျုပ်တို့အနာမှာလာနေရလေကျုပ်တင်တော့ဆယ်မိနစ်လောက်ကြာတော့ဦးကြီးကငါပြောပနဲ့ထမင်းဟင်းနေချတာတဲ့နေအောင်ထမီးထိုးကြည့်တယ်ဗျဘာမှမရှိပါဘူးဗျာပြီးတော့သူကရှေ့ရသွားပြီးတော့ရေဘူးကိုဖွင့်လက်စီတယ်ကျုပ်ကိုလည်းစီးခိုင်းတယ်ပြီးတော့ဘာမပြောညာမပြောနဲ့ကျက်သားနဲ့ထမင်းတွေကိုထိုင်စားနေကျုပ်လည်းကြားတာကြားဘူးတာတခါမှမကြုံဘူးတော့အန်ဟွန်းနေတာပေါ့လမ်းလျှောက်ရတာကြားလာတော့ဘိုက်ကလည်းစားတိတ်လည်းစဉ်းစားမနေဘူးလွေးလိုက်တာပေါ့ဗျာကျက်သားကဗမာကျက်သားဆိုတော့ကောင်းကောင်းချက်မထားပြီမေးစားလို့တော့ကောင်းနေပြီဗျကျုပ်တို့သုံးယောက်လည်းစားတော့ပြီးတော့အုတ်ဒီကိုပြန်တယ်လာပြီးအိမ်ကိုပြန်လာတယ်တရေကစားမစားတော့မသိပါဘူးကျုပ်တို့သုံးယောက်ကတော့ဘိုက်ဒီကိုကားလို့ဗျာမကားရှိဘူးလားဗျာဦးကြီးတိုးထုတ်ဖို့တဲ့ကိစ္စတုံးလိုက်တဲ့ချက်ကတပိတ်တာနေပါဥရုံးကျက်မာကြီးလေကျုပ်တို့လည်းအပြန်လမ်းမှာစကားတပြိုးပြောနဲ့ပြန်လာတယ်ကျုပ်တို့ရွာကိုရောက်တော့တပတ်လောက်ရှိပြီဗျစေးုံသွားတဲ့ကိုရင်လေးတို့အချင်းကြီးကတော့ကောင်းတယ်လို့ကြားတာပဲကျုပ်တို့လည်းစေးုံသွားရအောင်ပဲဆိုပြီးတော့ရွာထဲလူတွေအကူကြီးတောင်းပြီးတော့ကားစီးမဲ့နေရာတွေလိုက်ပို့ခိုင်းတယ်လဲသမားတော့သဘောကောင်းပါလေဗျာစကားပြောရင်တော့ရှင်းရှင်းလင်းလင်းပို့မယ်လေလေမေးကိုရင်လေးကတော့တကယ့်အဆန်ပဲဗျဘာဖြစ်လို့လဲဘာရမလဲဦးကြီးရာကျုပ်ဟိုနေ့ကစေးုံကိုလိုက်သွားသေးတယ်စေးုံရောက်တော့ကိုရင်လေးရဲ့ဖေဦးမမောက
မျက်စိနာအနာကိုခွဲရမှာတဲ့ကုန်းနာတော့တော်တော်လေးကိုကုန်းမှာကျုပ်ထင်2000လောက်ကိုကုန်းမယ်ထင်တယ်လူကလည်းအားနေနေတာစေးုံရောက်တာအချိန်မီလို့တဲ့သူ့ဖေကထူးထူးထောင်ထောင်ဖြစ်ပြီးတော့တရရနေ့နဲ့နေကောင်းလာတော့စေးုံမှာငွေခက်ခဲတဲ့လူတွေကိုလှူပစ်တာပြောကျုပ်ရဲ့ရှေ့မှာနေမြဲဥမမောကပြောတယ်ကိုရင်ကသူစီးကူးဖို့နဲ့မတ်တက်စာလေးတလစာ900လောက်ပဲချန်ထားတယ်တဲ့ကျွန်တော်အကုန်လုံးပြန်လှူတာတဲ့သူတို့စားလို့ကုန်းနာထက်တခြားသူတွေအသက်တွေပြန်လှူတော့အလူရှင်ပို့ပြီးကုသိုလ်ရတယ်ဆိုပဲကိုရင်ကတကမာကြီးကိုတော့သူလှုပ်ကျွေးနေမှာလေပြုတ်တကယ့်ကိုစမ်းပဲဗျအဲ့စကားကိုလှဲသမားကြီးကပြောတော့ဘိုးကပြုံးနေကျုပ်ကလည်းကိုရင်လေးအဖေနဲ့မိရဲ့စိတ်တက်ကိုတကယ်ကြိုက်တယ်ဗျဒီလိုနဲ့ပဲကျုပ်တို့တွေကားလမ်းမကိုရောက်တော့ကျုံရကားတားစီပြီးတော့မြို့စေးရုံကိုသွားခဲ့တယ်စေးရုံရောက်တော့ကိုရင်လေးကအံ့ဩနေတယ်ဗျသူကပြောတယ်စေးရုံကတရနေ့ရဆိုရင်စင်းရတော့မယ်တဲ့ကိုရင်လေးကတော့ပြောနေတာပေါ့ဗျာသူ့ဖေကလည်းတော်တော်လေးကိုထူးထူးထောင်ထောင်ဖြစ်လာပြီကျုပ်တွေးမိပါတယ်တပတ်လောက်နဲ့ထူးထူးထောင်ထောင်တန်းဖြစ်လာတာကျုပ်တို့တောထုတ်တာများဆိုင်မလားပေါ့စဉ်းစားကြည့်ဗျာအကြိုက်နေမကောင်းဖြစ်နေတာမျိုးလုံးဘေးရအနာကိုခွဲပြီးကြနေပြီတန်းပြီးတော့ထူးထူးထောင်ထောင်ဖြစ်လာတာလေကိုရင်လေးဖေကဘိုးကောင်ပြောတယ်ဗျကျုပ်သားကိုရင်ကိုကျုပ်ကိုယ်တိုင်ရဟန်းခံပေးခြင်းနဲ့ဗျာဟိုးဖြစ်ရမှာပေါ့နောင်ကြီးကလည်းကျုပ်ကိုစေးဖို့လူပေးတဲ့အလူရှင်နဲ့ပြောပေးပါဦးကျုပ်မြတ်တာပေါ်ပြီးကြော့ပါတယ်လို့ဟုတ်ကဲ့ဆေးချသေးချပြောလိုက်ပါမယ်ဒီနေ့လေးကတော့ကျုပ်တို့တကယ်ကိုစိတ်ချမ်းသာကြကောင်းတဲ့နေ့ပေါ့ဗျာကိုရင်လေးမိသားစုလည်းအဆင်ပြေတခြားစေးုံတက်နေတဲ့မပြေလည်တဲ့သူတွေလည်းအဆင်ပြေစေးုံနေရာတချို့လူတွေဆိုရင်ကိုရင်လေးကိုကျေးဇူးတင်ပြီးလာကြတော့တာသူတို့ရဲ့ပါဇက်ဖြန်းမှာတော့ဦးဝေးလွန်နဲ့မိသားစုကျမ်းမာပါသေးချမ်းသာပါသေးဆိုပြီးမြစ်တာလေးပို့နေတာပေါ့ဗျာကိုရင်လေးကတူလူလိုက်တဲ့လူတွေကိုဦးဝေးလွန်မိသားစုမိမြမြစ်တာဆန်းဆန်းကလူသားဆိုပြီးပြောတာကျုပ်ကိုရင်လေးတို့မိသားစုရဲ့စိတ်တက်ကိုတကယ်ကိုမလေးစားပဲနေနိုင်ဘူးဗျငွေတသိန်းဆိုတာနည်းနည်းနော်နော်ပမာဏမဟုတ်ဘူးပြီးတော့ကျုပ်သင်္ကန်းစာတခုရလိုက်တယ်အလူခံတဲ့သူတွေကလူတလောက်ပဲယူရမယ်တခြားအဆင်မပြေတဲ့သူတွေကိုအခွင့်အရေးပေးရမယ်ဆိုတာရင်ပြီးတော့ဇေဝိတဌာနကုသိုလ်ဟာဘလောက်ပီတိဖြစ်တယ်ဆိုတာပေါ့ကျုပ်ဒီကြောင်ဘိုးကနဲ့တိုင်မင်းပြီးမိဘမြေတာဆန်သက်ပိုင်ရှင်ဦးလေးလွင်ကိုပရာဟိတစေတနာပွားနိုင်စေဖို့အတွက်ပြန်ပြောမယ်လို့တွေးလိုက်ရင်လည်းကျုပ်တို့ကြောင်းမြန်မြန်ရက်ကိုကိုရင်လေးကတပတ်ကားလို့တတ်မှတ်လိုက်တယ်ဗျာဟုတ်ကဲ့ပါဒီနေ့မှာတော့ပရိသတ်တို့ကဇာယိတုမောင်စနေရဲ့ကိုရင်လေးတို့ရွာဆိုတဲ့ဇလံလေးကိုနားဆင်ကြရတာပါဆက်လက်ပြီးတော့လေဇလန်းအဆက်ဆက်တွေအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်ပါတယ်ခင်ဗျစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချမ်းသာခြင်းနဲ့ပြည့်စုံပြီးစီးပွားလက်လာပါများဒီအေလာတိုးတက်ကြီးပွားနိုင်ကြပါစေဗျာ